မြန်မာနိုင်ငံမှာကိုဗစ်-19ယောဂါဖြစ်ပွားလာခဲ့တာဟာဆိုရင်အခုဆိုရှစ်လနီးပါးကြာမြင့်ခဲ့ပြီဖြစ်ပြီးပြည်သူအားလုံးလည်းလူမှုရေးစီးပွားရေးထိခိုက်မှုတွေရှိလာသလိုအနုပညာရှင်အများစုလည်းပါဝင်နေပါတယ်။ အနုပညာရှင်တွေထဲမှာလည်းတချို့ကထိခိုက်မှုတွေပြင်းထန်သလိုတချို့မှာလည်းအနေနဲ့အများတောင့်ခံနိုင်သူတွေလည်းရှိပါတယ်။လက်ကီဟန်မျိုးစစ်ဘဏ်ကဂစ်တာရစ်ကိုအောင်သူကတော့ကိုဗစ်-19ယောဂါမဖြစ်ခင်ကတည်းကလက်ခံထားတဲ့အလုပ်လေးတချို့ရှိတာကြောင့်စီးပွားရေးအရထိခိုက်မှုကရမ်းကြီးတော့ဆိုးဝါးမှုမရှိဘူးလို့သိရပါတယ်။ လည်းနေပါရှောက်ပဲဒီလိုမျိုးအားလုံးလည်းဒီလိုမျိုးပဲဒီလိုချင်းကြတာလေးတင်တယ်ကျွန်တော်ကဂရမ်လေးချင်းပြုပုံမှန်အားဖြင့်ဟိုအနုကများနေရအောင်တောက်ပြီးတဲ့ဒီကိုအခုကြတာဂရမ်လေးချင်းကိုအချိန်ကြီးနေရပါတယ်ဂရမ်လေးချင်းတဲ့ပြုလို့ရှိရင်ဒီလိုအကြည့်ရင်ရွှင်ချင်လာကြည့်ရတယ်အဲ့လိုမျိုးအရင်ကအဲ့ခွင့်ကြီးခုမှမရခဲ့ဘူးပဲဒီလိုချင်းကြည့်ကြမယ်မတော်ဖက်ခင်တဲ့သူချင်းတယ်အဲ
Sapetarigo, Yinga Tet Losa Mo Chain Puya Ladalo, Yinga Lekantare, Tanduin Dikamurigole, Losa Yin, COVID-19 Stay Home Galago Pietani de Lu Diavare.